będę. Tańczy o sędziu za. Nie da tak ci nie do mama. Bramia ziemi la. Czał sejny nie. Będę czapule. Syzi babę. Maczał nie. Żerna nie. ပါပီတူများရှင်စမ်းတစ်တဲ့ဒီဇိုင်းပုံဖော်မှုနဲ့တင်လွင်တပါစွာတွေ့မြင်ရတဲ့အစားအုပ်ကတော့မြမကျောင်းမြေစနာအနာဂတ်ကိုထွန်းလင်းတောက်ဖွာစေမယ့်ကျောင်းမြေစနာသင်တန်းကြောင်းဖြစ်ပါတယ်နေပြီးတော့တက္ကနာသီရိမြို့နယ်ရွှေချပင်ရပ်ကွက်မှာတည်ရှိပြီးအကျယ်ဝင်း 8.14 ဧကရှိပါတယ်။အနာဂတ်မှာပွင့်လန်းလာမယ့်ကျောင်းမြေလုပ်ငန်းစီမံကိန်းတွေအတွင်းမှာတည်ဆောက်ထားတာဖြစ်ပါတယ်။အနှစ်သာရရှိတဲ့ကျောင်းမြေလုပ်ငန်းတွေပေါ်ပေါက်လာအောင်မျိုးစေ့ကောင်းတွေကျဲချကြလို့ရှင်သန်ကြီးထွားအောင်စနစ်တကျပြုစုပြူထောင်စိုက်ပျိုးခြင်းမှာဒီထက်လန်ဝေးပြားစိမ့်လန်လာမဲ့ဥယျာဉ်ကြီးကနေတဆင့်တနိုင်ငံလုံးစီကိုပြန်လည်ပေါက်ပွားရှင်သန်လာစေရမည်ဆိုရင်ရွေးချက်တွေနဲ့ကြေချောင်းနေတာဖြစ်ပါလိမ့်အခုစရင်ဒီကျောင်းတော်ကြီးရဲ့အရေးအောက်မှာမြန်မာနိုင်ငံတပန်းလုံးကကျောင်းသူကျောင်းသားတွေဟာတန်မိုးရှိတဲ့ပညာရပ်တွေကိုလိလံသိဦးနေကြပြီဖြစ်ပါလိမ့်ဒီနန်းကျောင်းဖွင့်လင်းရတဲ့ကျောင်းရင်းကဒုနိုင်ငံမှာကြောက်မဲ့ရင်သားလေးကြောက်စိမ့်ကြောက်မြက်အင်မလာမဲ့ပေါ်ကြွေွားတဲ့နိုင်ငံဖြစ်ပါတယ်အဲ့တော့ဒီကြောက်စိမ့်ကြောက်မြက်ဒီကိုအကျန်းနေနဲ့ရောင်းချတာဟာနှစ်ပေါင်း50ကျော်တော့ပါပြီဒါကြောင့်မို့အကျန်းနေနဲ့ရောင်းချတာဟာနိုင်ငံကံစားကဆုံးရှုံးတယ်လို့အငယ်တို့ခံယူပါတယ်ဒါကြောင့်မို့အကျန်းရောင်းတဲ့ဘဝနေပြီးတော့မှကုံချောဈေးကွက်ကိုကူးပြောင်းနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒီကျောင်းကိုလုံငန်းရှင်များအားလုံးမေတ္တာစေတနာနဲ့စုပေါင်းပြီးတော့မှလူသန်းတည်ဆောက်ထားတဲ့အကြောင်းဖြစ်ပါတယ်။အဲ့တော့ဒီအကြောင်းကိုခြေခံပြီးတော့မှကျွန်တော်တို့ကျမ်းမြတ်လုံငန်းရှင်များရဲ့တာသီများတွေကိုကျွန်တော်တို့အချောထဲနဲ့ဈေးကွက်ကူးပြောင်းနိုင်ဖို့အတွက်ကိုလက်ရှိချိန်နေမှာတော့ပြည်တွင်းဆရာဆရာမတွေနဲ့တင်ကြားနေပါတယ်။အဲ့တော့နောက်ကျရင်တော့နိုင်ငံခြားပညာရှင်မှခေါ်ပြီးတော့မှတင်ကြားပေးဖို့စီစဉ်ထားပါတယ်။အဲ့တော့တကယ်လို့ထူးချွန်တဲ့ကျောင်းသူကျောင်းသားကိုဆွနေပဲပြီးပါကိုပို့တင်ရင်ပို့ပေးမယ်ဒီကျောင်းကနေပြီးတော့မှတင်တန်းဆင်းပြီဆိုရင်လည်းပဲကုမ္ပဏီတွေမှာလိုအပ်တဲ့ဝန်ထမ်းတွေကိုအလုတ်ကင်စီစဉ်ပေးဖို့အကုန်လုံးစီမံထားပါတယ်လက်ရှိနဲ့အနာဂတ်အတွက်ကိုရည်မြော်ပြီးတော့မျှော်မှန်းပြီးတော့ဒီကျောင်းကိုတည်ဆောက်လာဖြစ်ပါတယ်နောက်မျိုးဆက်သစ်တွေနောက်တို့ရဲ့သားစဉ်မြေးဆက်ဆိုတဲ့စင်ဆက်မဲ့ပြတ်တဲ့အမွေပေါ့နော်ကျောင်းမြေရနာအချောတွေလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးကော်မတီကကြက်မှတ်ကူခဲ့ပြီးတင်ကြားရေးအုပ်ချုပ်ရေးစီမံရေးနဲ့သုတေသနဌာနဆိုတဲ့ဌာနကြီး၄ခုကိုဖွဲ့စည်းထားရှိပါတယ်။ကျောင်းကြီးတူရဲ့ဦးဆောင်မှုအောက်မှာဌာနမှု၄ဦး၊သင်တန်းနည်းပြအယောက်၂၀၊ဝန်ထမ်း၂၃ဦးတို့နဲ့လုပ်ငန်းတွေကိုလက်ပတ်လျက်ရှိပါတယ်။ဒီကျောင်းမြေနာသင်တန်းကျောင်းကို17ရက်တလ2019မှာစဖွင့်ခဲ့တာပါ။တိုင်းရင်းသားညီကိုမောင်နှမအားလုံးအသက်30အောက်ပညာရေးအချင်းကန့်သတ်ချက်မရှိပါဘူး။ကြားမမရွေးကျွန်တော်တို့ခေါ်ပါတယ်။ကျွန်တော်ခေါ်တဲ့အခါမှာကလေးတွေကိုကျောင်းအိတ်ကျောင်းသားခေါ်ပါတယ်။ကျွန်တော်တို့သူတို့အတွက်ကြားဆောင်မဆောင်အ
ဆောင်းနေမှာအဆောင်နေထားပြီးတယ်ပြီးတော့ဒီအဆောင်နေထိုင်ကလည်းအခမဲ့နေထိုင်ခွင့်ပေးပါတယ်ပြီးတော့ကလေးတွေကိုမနေ့ဘရိတ်ဖတ်နေ့လည်သာညစာတနေ့သုံးနေ့ကျွေးပါတယ်ဒါလည်းအခမဲ့ကျွေးပါတယ်တင်ကြရေးမှာလည်းကျွန်တော်တို့ဘာသာရဆယ်ခုတင်ကြပို့ချတယ်ဒီဘာသာရဆယ်ခုအပေါ်မှာလည်းကလေးတွေရဲ့တင်ကြရဲ့အပေါ်မှာကျွန်တော်အခမဲ့တင်ကြပေးပါတယ်ဘာသာရဆယ်ခုဆိုတာကျွန်တော်တို့အဓိ
เจ้าเส้นเล็บผู้เต้นนะเจ้าเส้นคอมพิวเตอร์ผู้เต้นนะเจ้าเส้นอพยพผิดด้วยอย่างเดียวเต้นนะปริญญาหนีลาผิดด้วยอย่างเดียวเต้นนะเสบเริงเต้นนะเล็บเริงเต้นนะเจ้าปจีเนี่ยจันโอรุเป็นยังช่อเรื่องงานสูบเสียมิวดาวจันโอรุเกลี่ยรีตุรุสิจัยวิเชกุนเบบีโดเต้นจับปูชาบาร์เลยที่เป็นจันโอรุว่าอังกฤษจะกับเบียวที่อยู่จะกับเบียวปจีดีไซน์เชี่ยงกันเนี่ยคอมพิวเตอร์เชี่ยงกันอพาวเวนสูบเสียมิวผิดด้วยบาร์เลยเต้นนั่งกาละเชี่ยง
ပညာရှင်တွေနဲ့ပဲကျွန်တော်တို့ပို့ချနိုင်ခဲ့ပါသေးတယ်။မကြခင်မှာတော့ကျွန်တော်တို့တရုတ်ပြည်ပေါင်ရှန်တက်ကတူကပညာရှင်တွေလာပြီးတော့မှကျွန်တော်တို့အခမဲ့သူတို့လည်းလာရောက်ကူညီပံ့ပိုးပို့ချဖို့ရှိပါတယ်။အဆင့်မြင့်တဲ့နန်းတွေမှာတော့ကျွန်တော်တို့ဒီလာမဲ့အတုတ်တွေမှာနိုင်ငံခြားပညာရှင်တွေခေါ်ယူပြီးတော့မှအဆင့်မြင့်ပညာထပ်ပြီးတော့ပို့ချဖို့အတွက်ကျွန်တော်ဆောင်ရွက်ဆဲဖြစ်ပါ
ဖြစ်တဲ့အခါမှာကျွန်တော်တို့ကသူတို့တူးချင်းထုတ်လုပ်နိုင်တဲ့သူတို့ကျွန်တော်တို့စင်ပယ်ပေါ့ထုတ်ခိုင်းနေထုတ်ခိုင်းနေပုံမှန်မူတည်ပြီးမှကျွန်တော်အမှတ်တည်ပေးပါတယ်ကျွန်တော်တို့ဒီကြောင့်မြဲနာအချောတဲ့တင်တန်းဖွင့်လိုက်ရတဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့အဓိကကျွန်တော်နိုင်ငံမှာကအားငယ်စရာမရှိဘူးသူများနိုင်ငံနေမှာကြတော့နှီးပညာနဲ့စက်ပစ္စည်းပဲရှိတာဒီတဘာဝတွင်တည်းတည
man zee man le ya me. Now, jenaru look at kwen lani le ya la me. Da jang, jenaru ten nan jang nga, ni bi nyane zee kwe ya ang po sang me, di naga music di lungeri atwe. Turu kurain lebe, lung nga shi ni phi la ang lupi me, turu wa ni tsin sim bwa bi do le, di da ma, piang bwa bi do, lung nae ang jenaru, bu cha nae ang din ja bi le me. So yin, jenaru jang nye na, chore lung nga le pung yu la me, na nga do, ba na akung wili le, miya yi ya la me, na nga da ga u le jenaru, ဒီသူတို့ရဲ့ယဉ်ကျေးမှုအရာပေါ့တရုတ်ဆိုတရုတ်ယဉ်ကျေးမှုအနောက်ဆိုအနောက်ယဉ်ကျေးမှုယဉ်ကျေးမှုနဲ့ဆက်နွယ်ပါတယ်ကျွန်တော်ကြောက်မြင့်တာလုပ်ငန်းယဉ်ကျေးမှုနဲ့ဆက်နွယ်ပြီးအမှုပညာဆံပါတယ်အဲ့တော့ဒီအမှုပညာနဲ့ယဉ်ကျေးမှုနဲ့ပေါင်းစပ်ပြီးဒီဇိုင်းတွေပေါ်ထုတ်တယ်ဒီဒီဇိုင်းတွေပေါ်ထုတ်ပြီးတော့မှကျွန်တော်တို့ကသူတို့နိုင်ငံအကြိုက်နှီးပညာနဲ့
တင်းနှဲမဖွင့်မီတလခွဲလောက်လိုမှာပြည်သူသမရမြန်မာနိုင်ငံတော်ကြောင်မြေလုပ်ငန်းရှင်များအသင်းချုပ်ကနိုင်ငံပိုင်သတင်းစာတွေမှာရှောက်လာခေါ်ယူပါတယ်။ညီနောင်ကြောင်မြေလုပ်ငန်းရှင်အသင်း6သင်းကလည်းဒေတာလိုက်ရှောက်လာတွေကိုစူးစီးပေးပို့ပါတယ်။ပထမဦးဆုံးစတင်ဖွင့်လှစ်တဲ့တင်းနှဲပတ်စင်တက်မှာတော့တင်းနှဲသားတင်းနှဲသူ202ဦးတက်ရောက်ခဲ့ပါတယ်။အများဆုံးဟာမန္တလေးတိုင်းဒေသကြီးကနေဖြစ်ပြီးဒုတိယအများဆုံးကတော့ကချင်ပြည်နယ်မှဖြစ်ပါတယ်။ကျွန်တော်ကကလေးတွေတင်နှန်းစဖွင့်ကြတဲ့ကတင်နှန်းเจ้าကြီးရချားတဲ့ပုံစံကွက်ထဲကနေခေါ်မသွားဘူးမင်းတို့တင်နှန်းသား200ကျော်ကြိုက်တဲ့တိုင်းသွားငါတို့တင်နှန်းကြီးရအောင်လိုက်မယ်ပြီးတော့မင်းတို့စိတ်ကြိုက်ရွေးဘသူကဘယ်အခန့်ဝင်ရမယ်ဘသူကဘယ်ဘာသာတင်ရမယ်လို့ကျွန်တော်မပြောထားဘူးစိတ်ကြိုက်ရွေးရွေးလို့မင်းတို့တက်ကြွန်းသွားပြီမင်းတို့ရဲ့ဘာသာရဆရာဒီကလေးကဒီဘာသာရအတွက်အပြင်မှာလောက်ကန်စားတော့လို့ရပါပြီဆိုရင်နောက်ထပ် choice စိတ်ကြိုက်ဘာသာရကိုကျွန်တော်တို့ကူးပြောင်းဝင်ပေးထားပါတယ်ဟုတ်ကဲ့ခင်ဗျာတင်နှန်းရှင်ဟာမနေ့9နိုင်မှာစတင်ပါတယ်။သစ္စာဒိဋ္ဌိယဆိုခြင်းကြောင့်အောင်ဆရာကြီးရဲ့ဩဝါဒနဲ့ညွှန်မှုကိုခံယူခြင်းဖြင့်တနေ့တာတင်နှန်းရှင်တွေကိုစတင်ပါတယ်။မိမိစိတ်ကြယူထားတဲ့ဘာသာရပ်တွေလိုက်စာရိလက်တွေတင်ကြားခြင်းတွေမှာစနစ်တကျပြန်လာပြင်ကြတာဖြစ်ပါတယ်။မနေ့ပိုင်းနဲ့ညနေပိုင်းတွေမှာမိနစ်40ကျမ်းမြင့်နဲ့တင်နှန်းရှင်3မိနစ်ရှိပြီးနေ့နဲ့17နာရီမိနစ်20ကနေ1နာရီချိန်ဟာမနေ့ပိုင်းတင်ပြစာချင်းဖြစ်ပါတယ်
ညနေ3နာရီမိနစ်20ကတော့တနေ့တာသင်တန်းပြီးဆုံးချိန်ဖြစ်ပါတယ်ပထမဆုံးဖွင့်လှစ်တဲ့သင်တန်းပတ်စဉ်တက်မှာကွန်ပျူတာဗဟုသင်တန်းကိုသင်တန်းသားများကစိတ်ဝင်စားဆုံးဖြစ်ပါတယ်သင်တန်းအမျိုးအစား10မျိုးမှာသင်တန်းသားအများဆုံးတက်ရောက်ခဲ့တဲ့သင်တန်းဖြစ်ပါတယ်ဌာနရဲ့နာမည်ကတော့ကွန်ပျူတာဗဟုကျောက်ဆိုင်ကွန်ပျူတာဗဟုပါသင်တန်းသားအယောက်40မှာယောက်ျားလေးဦးရေ26ဦးမင်္ဂလာဦးရ14ဦးရှိပါတယ်အများသောအားဖြင့်ကြောက်စိမ့်နဲ့ပတ်သက်တာဆိုတော့ဖကန်မြကြီးနားဘက်ကများပါတယ်ဟုတ်ကဲ့မိုးကုတ်ကလည်းလူငယ်တွေလာပြီးတင်ကြပါတယ်တရုတ် software ဒီဇိုင်းနှမျိုးကိုဦးစားပေးပြီးတော့တင်ကြပေးပါတယ်အဲပထမပိုင်းကတော့ဒီဇိုင်းပိုင်းပေါ့ဒီဇိုင်း software ပိုင်းနောက်တစ်ခုကကျတော့ဒီဆက်မောင်းနေတဲ့ controller ဒီဇိုင်းပိုင်းပေါ့နော်အဲ့ဒီဒီဇိုင်းမှာမှသူကပထမ3လမှာဆိုလို့ရှိရင်ဒီမူရင်းထုတ်တဲ့ကုမ္ပဏီကဒီဆက်တွေထဲမှာပါတဲ့ပုံတွေကိုပဲသူတို့ဘလို့ပိုကောင်းအောင်ပြင်တယ်ဘလို့ပိုကောင်းအောင်ထုတယ်ဆိုတာကိုသင်ပေးပါတယ်နောက်3လတန်းနဲ့3လမှာကျတော့သူတို့ရဲ့ကိုယ်ပိုင်ဒီဇိုင်းတွေစပြီးထုတ်နိုင်လာပါပြီအဲသူတို့အဲ့လိုမျိုးဒီဇိုင်းပိုင်းကိုလုံးဝကျွမ်းကျင်ပိုင်နိုင်အောင်ကိုယ်ပိုင်ဒီဇိုင်းတွေထုတ်နိုင်အောင်ဒီထိမှာသင်ကြားပေးပါတယ်သူတို့တူးချင်းစီရဲ့ဘယ်ဒီဇိုင်းပိုင်းမှာအာတာလဲဘယ်ဒီဇိုင်းပိုင်းမှာအားနည်းချက်ရှိလဲသူတို့ရဲ့အားနည်းချက်အာတာချက်တွေကိုပြောပြပြီးတဲ့အခါကျတော့သူတို့ကိုပို့ပြီးတော့တော်လာအောင်ပို့ပြီးတော့ own creation တွေဖြစ်လာအောင်တူးချင်းစီကိုသိစားသင်ကြားပြသပေးပါတယ်ဒါကတော့မြတ်စွာဘုရားရှင်ရဲ့ပုံတော့ဗောနော်ကိုယ်ပိုင်ဒီဇိုင်းပါပဲဆိုတော့ဆွဲသီးကနေစပြီးတော့ဒီလို stand table တွေအထိဒီမှာကိုယ်ပိုင်ဒီဇိုင်းတွေကိုအောင်မြင်စွာထုတ်လုပ်နိုင်ပါတယ်ဒီကသင်နေပြီးတဲ့သင်နေသားအယောက်40လုံးကလည်းမြန်မာမှုအနောက်တိုင်းဒီဇိုင်းစုံကိုကိုယ်တိုင်ထုတ်လုပ်နိုင်ပါပြီသင်နေနိုင်ဟာတန်မှုရှိတဲ့ပညာရည်တွေကိုလေ့လာသင်ယူခွင့်ရရှိရမှာမို့သင်နေသားတွေအားလုံးဟာစိတ်ဝင်စားစွာနဲ့သင်ယူကြတာတွေ့ရပါတယ်ကျွန်တော်စီမှာတော့အကလုံးကလေးက16ယောက်ရှိရမှာ။စာတွေမှာဗတိန်ကိုဘယ်လိုလုပ်ရလဲ။အခြေခံသဘောတရားလောက်ထည့်ပေးထားတယ်။ဒီရဲ့ပုံမှာသူတို့လေးတွေဘယ်လောက်ထိဖြည့်နိုင်လဲဆိုတော့ပုံမှာ20ရာခိုင်နှုန်း။လက်တွေ့ပိုင်းကျတော့သူတို့လုပ်ထားတဲ့လက်ရပုံကိုသူဘာတွေလုပ်နိုင်လဲ။ဘယ်လောက်ထိတည်တည်ဆက်ဆက်လုပ်နိုင်လဲအဲ့ဒီပုံကိုမြင်ပြီးတော့မှကျွန်တော်အမှတ်ပေးတာ။သူတို့တော်တဲ့ကလေးရှိတယ်။နည်းနည်းညံ့တဲ့ကလေးရှိတယ်။တော်တဲ့ကလေးကျတော့အများကြီးရောင်းရမယ်။ညံ့တဲ့ကလေးကျတော့အတိုင်းအတာတစ်ခုလောက်ထိပဲသူရမယ်ပေါ့နော်။ပုံတွေကတော့တတ်မှတ်ထားလို့မရဘူး။ဇီးနိုင်မို့မိနိုင်မို့ဆရာအရင်ဖားဖို့နင်းတာကိုပြန်စတင်ပြပါရှင်။နှစ်သက်လုံးဖို့အတွက်ဘောဘောကြောက်ဦးဖဲရရပါတယ်တင်ပေးပါရှင်။အခုကျရင်လက်စွပ်တင်နေခန့်တွေတော့တက်နေပါပြီရှင်။တင်နန်းကြောင့်ရဆန်းဆောင်မှုတွေပုံမှုတိုးတက်လာအောင်တင်နန်းသားတွေရဲ့တင်ယူတက်မြောက်မှုပေါ်သူတည်တနာလှုပ်ထားတယ်လို့သိရပါတယ်။ကျွန်မနာမည်ကတော့ဒေါ်တူတူလင်းဖြစ်ပါတယ်။အဲကျွန်မဒီမှာတော့ကြောက်စီပကြီးဘာသာရက်ကိုတင်ကြားပေးတယ်အခြေခံပကြီးပိုင်းကိုလည်းတင်ကြားပေးပါတယ်ရှင်အစာပိုင်းမှာသူတို့ကိုပကြီးရဲ့အခြေခံလေးတို့စပြီးတော့တင်ပေးတယ်ရှင်ဒီပကြီးရဲ့အခြေခံလေးတွေကနေပြီးတော့ဒီကြောက်စီပကြီးဘက်ကိုဘယ်လိုမျိုးပုံစံပေါ်ပြီးတော့ဖန်တီးတယ်ပေါ့နော်အဲ့လိုမျိုးလေးတွေအရောင်အသွေးလေးတွေဘယ်လိုယူတယ်ကြောက်ကလေးတွေဘယ်လိုစိုက်ကလေးတွေရွေးချယ်တယ်နောက်ဆုံးပုံတစ်ပုံလုံးပြီးစီးပြီးတော့အဆုံးသတ်တဲ့အထိတင်ပေးပါတယ်ရှင်သူတို့ကိုတင်တဲ့ကာလဆက်တဲ့ခရဲကျွန်မတို့အများရန်တလောက်ကိုတစ်ခါပေါ့နော်သူတို့ရဲ့အရေးချင်းတွေကို AB စနစ်နဲ့ကျွန်မတို့ပေးသွားရရှင်အဲ့ဒီအပြင်ကိုဒီတင်တဲ့3လပိုင်းမှာကျွန်မတို့စောင်းမွဲတစ်ခါဖြည့်တယ်နောက်တစ်ခါအခုတင်တဲ့ပြီးဆုံးကနေမှစောင်းမွဲတစ်ခါဖြည့်တယ်ရှင်အဲ့ဒီအရေးချင်းတွေအလုံးလည်းပေါင်းဆက်ပြီးတော့ပေးတယ်နောက်အခန်းတွင်းသူတို့ဟိုစာစီလုံးမှုရှိလားဝတ်စားစင်မှုရှိလားတန်းတက်မှန်လားအဲ့လိုအရာတွေအလုံးစုပေါင်းပြီးတော့မှသူတို့အတွက် certificate ထုတ်ပေးမှာရှင်ဟုတ်ကဲ့အတက်နိုင်ဆုံးတော့သူတို့တွေဒီပညာကိုကိုယ်အိမ်တွင်းလုပ်ငန်းလေးအနေနဲ့လှူစားလို့ထိရအောင်လို့နော်ဒါမှမဟုတ်လို့ရှင်လေသူတို့ကဒီပညာကိုနားလည်သိကျမ်းသာတဲ့အတွက်လုပ်ငန်းတစ်ခုထူထောင်လို့တော့ရနိုင်နေရှင်အဲ့ဟုတ်ကျွန်တော်ဒီ major ရွေးချယ်တဲ့အကြောင်းရင်းကကျွန်တော်အရင်တော့ဟိုအဲ့လိုမျိုးပေါ့နော်မြေကြီးနားတွေမှာလည်းဟိုတေးတွေမှာလည်းအဲ့လိုမျိုးနိုင်ရမှာတဲ့ကြောက်ပချီတွေကတ်ထားပေါ့အဲအဲ့ဒါကိုကြည့်နေအရင်စိတ်ဝင်စားသွားအဲ့ဒီစိတ်ဝင်စားသွားပြီးတော့ကျွန်တော်ဒီ major ရွေးချယ်ရမှာဒီတနန်းဆလာတက်တဲ့အချိန်ပေါ့နော်ကျွန်တော်ဘာမှတကယ်ပချီလည်းမဆွဲတတ်ပါဘူးဘာမှလည်းမလုပ်တတ်ပါဘူးအခုတနန်းကြာလာတော့ဆရာမလည်းအရင်သဘောကောင်းပါလေဆရာလည်းအရင်သဘောကောင်းတိုက်တင်တော့တည်လာတယ်ဟုတ်ကဲ့ကျွန်တော်အပြင်မှာလည်းဒီပညာနဲ့ပတ်သက်ပြီးတော့ပေါ့နော်အသက်နိုင်ဆုံးဆက်ပြီးတော့စူးစမ်းသွားမယ်ကိုယ်အိမ်မှာလည်းအဲ့လိုတပိုင်းတနိုင်ပေါ့အဲ့လိုလောက်သွားမလို့စိတ်ကူးသွားပါဒီအကြောင်းကြီးကအရင်ကောင်းပါလေအခုနောက်လာမဲ့ညီငယ်ညီမငယ်ပြီပဲတပေါ့နော်တစ်ဖြန့်အောင်တက်ကြပါလားအရင်ကောင်းတဲ့အကြောင်းလေးပါကျောင်းရဲ့ဂုံတက်တီကိုအစွမ်းကုန်ပေါ်ထွက်လာစေဖို့အရင်ကနေအရင်တပွင့်ဖြစ်လာအောင်မိမိရဲ့ကျွမ်းကျင်လေးမှာပန်းနှံ့မှုနဲ့ပေါင်းဆက်ဆောင်ရွက်ရတဲ့ကျောက်သွင်းနည်းသင်တန်းသူတဦးရဲ့အထွေချံကတော့နမေကနင်းကွင်းဖြူပါရှင့်။တမီးကမိုးကုတ်ကနေလာရောက်တင်လာပါရှင့်။
ฟ้าสีอาเมตเข็นตีเต็นเอาลาตัดตาเช่นโมกุกาลูริอาเจ้าเมียกูเล่าจ่าเลยเป็นมียานีลาก่อนตุยจ่าเลยยังเวจ่าเลยแต่มียาเลยโมกุกาสัวอโลสีใบเล่าเชิงเช่นแต่มียูมีจ่ามาเจ้าตุยจะปัทมาส่งตาปลากว่ากูเสียดินเบียเช่นตาปลาตุยได้ปีส่วนเองเซิงจงเป็นกูเชิงดินเบียเช่นกูเชิงเป็นมวยจ่าเปียวมียากว่าเปียวตาชาเตยบงลูปงเซมิวจงดินเบียเช่นเสียดินเบียเราต้องเต้นเองเช่นเปียวแต่มียูตะแคงลงมาเลย มูกูเปลี่ยนยังไงบ่มูกูมาลูกสาวเราเลยที่เราแต่งเนี่ยเช่นเขาเสียเลยยันบอกเขาเนี่ยเช่นแต่มีว่าคุณตื่นเต้นสนุกไหมสัวน้องถ้าแต่ไม่ยิงยันมากไงหรือว่ามาหรืออะไรก็ได้อารมณ์ตีเต้นอ่ะยันเลยตุยจงเลยยันยาเลยเพื่อเขาจะปีนยาเลยยันยาเลยเพื่อกูว่าก็ยันนี่เราเลยมาลูกไปเนี่ยบ่เนาะข้าไม่ลูกไปอ่ะสัว กองรูปปัญญาเลยยาเลยปางที่สั่งยี่บุรุปางเตรียมเสร็จไว้ป้าวันจันทร์เลยสั่งแต่เจ้าอาจจะมุ่งรู้ติดต่อหน้าหูแล้วตัดสินใจมาเช่นมีความผิดเนี่ยเช่นติดต่อเจ้าเนี่ยหน้าตาด้วยวิ่งมือเย่เจ้าเนี่ยเนี่ยมันจะจุดอะไรคือสิ่งนี้จันทร์เจ้าเนี่ยกูเป็นสิ่งกูบ่เนาะจันทร์กูเป็นสิ่งกูอะไรอาเซียนมาใจเดียดสายนี่เลยทุ่มเอง นอุโรปมาเลเวมาชีเดอุโรปดีไซน์นี่เลยทุ่มเองคือจันนโรจะเอาเมียสูรุ่นเช่นเจ้าที่เจ้าเส้นส่วนจันนโรว่าอาชาคือเว้ยที่กูได้แก่ทาร์เลยแต่แค่นั้นเจ้าจันนโรอาชาได้แก่มาทาร์เวเนอุโรปารูอาชารูด้วยบีด้วยแก่ทาร์เก็ตทาร์มาส่วนเซียนบีเลยเอ้ยแล้วพวกพี่ผู้ส่วนจันนโรว่ายี่จีตรงอะไรดีไซน์น่าเว้ยดีไซน์น่าที่จันนโรง่ายไหมง่ายไหมอุ้มมันง่ายจ้าวตัวเดียนเดียวเทเวตัดมาที่เดินนั่งเจ้ามันง่ายจ้าดีไซน์น่าเขาบิดเดิน
င်းမြတ်ဆက်တွေကိုလည်းကျွန်တော်ဝယ်ခြင်းတယ်အဲ့တော့ကျွန်တော်တို့ကနိုင်ငံခြားမှာရှိတဲ့ဒီစိတ်ဝင်တဲ့ပတ်သက်ကြွမ်းကျင်တဲ့ပညာရှင်တွေကျွန်တော်တို့အကူအညီတောင်းမယ်နိုင်ငံခြားဒီဥရောအာရှနဲ့ဥရောပမှာရှိတဲ့ဒီဇိုင်နာတွေကိုခေါ်ပြီးတော့မှကျွန်တော်တို့သင်မယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဟာကျွန်တော်တို့ရဲ့လက်မှုပညာအသက်မွေးဝမ်းတင်ကြဟာကမ္ဘာအဆင့်မီဖြစ်သွားမှာပါတင်နန်းပြည်ဆောင်ကန်ဒီမှာတော့တင်နန်းသားတွေကိုသဘောထားတောင်းခံပါလိမ့်တခြားမိသားဘာသာရပ်တွေကိုဆက်ပြီးလေ့လာလုပ်ပါသလားပြည်ပနိုင်ငံတွေမှာပညာသွားရောက်သင်လုပ်ပါသလားမိမိကျောင်းမှာတင်နန်းလေးပြဖြစ်ဆက်လက်ဆောင်ရွက်ချင်ပါသလားကိုယ်ပိုင်လုပ်ငန်းတည်ထောင်ပါလားဒီပညာနဲ့အသက်မွေးပါလားတင်နန်းကျောင်းနဲ့ပူးပေါင်းဆောင်ရွက်တဲ့လုပ်ငန်းတွေလုပ်ကိုင်ဖို့စံနှရှိပါသလားစသဖြင့်သဘောထားတွေကိုစစ်တမ်းကောက်ယူပါတယ်မိမိတို့ရဲ့ကိုယ်ပိုင်ခံယူချက်တွေပေါ်မှာမူတည်ပြီးကောင်းမွန်တဲ့အလားအလာတွေကိုဖန်တီးပြနိုင်ဖို့စီမံဆောင်ရွက်နေပါတယ်အခုဆိုရင်တင်နန်းမပြီးခင်မှာပဲတင်နန်းသားတွေအတွက်အနာဂတ်အလားအလာကောင်းတွေရှိနေပါပြီတင်နန်းကျောင်းကကြတော့တင်နန်းဆင်းတာနဲ့ဒီကလေးတွေကအလုတ်ချက်ချင်းရရှိရမယ်အဲ့တော့ရရှိရမှာဆိုတော့ကျွန်တော်နှစ်မျိုးသုံးမျိုးရှိတယ်တိအချက်ကတော့ကျွန်တော်ထူးချွန်တဲ့ကလေးတွေကိုနိုင်ငံခြားပညာတော်တင်နေလွှတ်မယ်နှစ်အချက်ကကြတော့ကျွန်တော်ဒီမှာကျွန်တော်တင်နန်းเจ้าမှာနှီးပြအဖြစ်ထိုက်တဲ့ကလေးတွေကိုနှီးပြပြန်ပေးမယ်သုံးအချက်ကကြတော့ကျွန်တော်ကုမ္ပဏီကြီးတွေကိုချိတ်ဆက်ပြီးတော့မှဒီကလေးတွေကျွန်တော်အပ်ပေးမယ်လေးအချက်ကကြတော့ကလေးတွေသူတို့ကိုယ်တိုင်ထုတ်လုပ်ချင်တယ်ဆိုရင်ဒပိုင်းတန်းတိုင်းပေါ့အသေးစားလက်လုတ်လက်စားတပိုင်းတနိုင်လုတ်နိုင်တဲ့အဆင်မျိုးဖြစ်အောင်ကျွန်တော်တင်ပေးလိုက်မှာဖြစ်တယ်။ဒါကြောင့်ဒီဟာဆင်းသွားတဲ့ကလေးတွေဟာသူတို့ဘဝအတွက်အမှတ်ကံကြီးအပြည့်အဝရရှိပြီးသားဖြစ်တယ်။အောင်လဲမတ်တို့တောင်မှကျွန်တော်တို့တရားစာသားနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝင်ကြီးဌာနဝင်ကြီးကိုယ်တိုင်ကျွန်တော်တို့အောင်လဲမတ်မှာလက်မှတ်ထိုးပေးမယ်။မြန်မာနိုင်ငံအကြောင်းမြင့်အသင်းကျဥက္ကဋ္ဌလက်မှတ်ထိုးပေးမယ်။အကြောင်းကြီးထိုးပေးမယ်။ certificate တွေမြင့်သွားမယ်သဘောရှိပါတယ်။ဒီအောင်လဲမတ်ဟာကျွန်တော်တို့ကိုယ်နေရာလဲဒီကလေးတွေကိုသူတို့ဘဝအမှတ်ကံကြီးအတွက်တကယ်တော်တဲ့လူကိုတော်တဲ့အတိုင်းတတ်တဲ့လူတတ်တဲ့တိုင်းမတတ်တဲ့ကလေးတွေကိုလည်းမတတ်တဲ့အနေထားနဲ့ပိုတော်လာအောင်ကျွန်တော်စူးစမ်းပြီးတော့မှကုသင်ချပို့ချလျက်ရှိပါတယ်။ကျောင်းမေတ္တာတွေကိုအစ်င့်မြင့်တန်မှုရှိရဲ့ပစ္စည်းများဖြစ်သူထုတ်လုံနိုင်ရမည်။အစ်င့်မြင့်တန်မှုမြင့်ပစ္စည်းများထုတ်လုံနိုင်ရေးတွေကျွမ်းကျင်လုပ်သားများကိုအစ်င့်မပြတ်လေ့ကျင့်ဝေထုတ်ပေးရမည်။ကျောင်းမေတ္တာနဲ့ပတ်သက်ပြီးဤပညာထိတ်တန်းနိုင်ငံတစ်ခုဖြစ်လာရမည်ဆိုတာဒီကတော့ကျောင်းရဲ့အနာဂတ်ရည်မှန်းချက်ဖြစ်ပါတယ်။ဒီเจ้าကြီးကတကယ်ကိုတိုင်းပြည်တည်းလည်းအကျိုးရှိတယ်အသင်းတွေလည်းအကျိုးရှိတယ်ဌာနကြီးတစ်ခုလုံးနဲ့လည်းအကျိုးရှိပါတယ်ဘာလို့ရှိတယ်လဲဆိုတော့ဒါမျိုးဟာကျွန်တော်တို့အသင်းကြီးလည်းဖွဲ့လာတာနှစ်ပေါင်းတော်တော်တင်းလည်းရခဲ့ပြီဒီလိုเจ้าမျိုးဆိုတာလည်းတခါမှမဖွင့်ပေးခဲ့ဘူးတိုင်းပြည်အတွက်ကိုဘာမှမလုပ်ပြခဲ့ရဘူးပေါ့နော်အခုဒီလိုတိုင်းပြည်အတွက်
တိုင်းနဲ့ပြည်နယ်ကတင်နန်းသားတွေစုံနေ200ကျော်လာတယ်တကယ်အားရစရာပေါ့နော်တကယ်ကလေးလေတကယ်ကိုပညာလိုတင်စိတ်နဲ့လာတက်ကြတယ်တို့အတင်းသူအတင်းသားတွေကလည်းဝိုင်းဝန်းပံ့ပိုးကြတယ်ပေါ့နော်ဒီလိုတင်နန်းတွေဥရောကတော့အများတန်းသာဝရဖွင့်စီခြင်းပါတယ်ဒီနေပြည်တော်နယ်မဟုတ်ပါဘူးကြောက်နဲ့နီးစက်တဲ့နေရာတွေမန္တလေးရန်ကုန်နော်ဖားကန့်ကချင်ပြည်နယ်ပေါ့နော်ကြောက်နဲ့ထိတွေ့ဆက်ဆက်နေတဲ့နေရာမှာဒီလိုအကြောင်းမျိုးတွေအများကြီးပေါ်ပေါက်ပါစေလို့ဆရာအနေနဲ့ဆန္ဒပြုပါတယ်ဒီတင်တန်းကျောင်းမှာတက်တဲ့ကျောင်းသူကျောင်းသားများရဲ့အလားအလာဟာအင်မတန်ပဲအရေးကြီးပါတယ်ဒီတင်တန်းကျောင်းကိုအခြေခံပြီးတော့မှတင်ချပေးလိုက်တဲ့ပညာရက်နဲ့ကိုယ်နိုင်ငံမှာကြောက်စိမ်းကြက်မြက်ဂုံချောစေးကဖွံ့ဖြိုးဖို့ကိုအတူစူးစမ်းဖို့လိုအပ်ပါတယ်ဒါကြောင့်မို့သူတို့တက်တဲ့ပညာကနေပြီးတော့မှစင့်ပွားတင်ကြနိုင်ဖို့အတွက်ရယ်စင်ပွားဒီလုပ်ငန်းပေါ်မှာပဲအခြေခံလုပ်ပြီးတော့မှဒီခုနိုင်ငံမှာဂုံချောစေးကွက်ဖွံ့ဖြိုးဖို့အတွက်ကိုဝိုင်းကြိုးစားကြပါလို့အင်္ဂလိပ်လိုအမဲသားမှာထားပါတယ်မိဘပြည်သူများရှင်ဟောင်းနေကိုပြပြင်းလို့ပြောင်းလဲမှုမလုပ်ခဲ့ရင်တူးတက်မှုဆိုတာကိုမရနိုင်ပါဘူးကျမတို့နိုင်ငံမှာပုံများစွာထွက်ရှိတဲ့အကြံတွေကိုနှစ်ပေါင်းများစွာကြာလာသည့်အချိန်အရင်တန်းရောင်းချနေစမှသည်တန်မှုမြင့်ချောရည်ရည်ဖြစ်ဈေးကွက်ထူပေါက်နိုင်အောင်ကျူးပန်းကြံစားကြခြင်းဟာတိုင်းပြည်နယ်လူမျိုးတွေတန်မှုမဖြစ်နိုင်တဲ့အမလီရည်ကလာလို့ဆိုနိုင်ပါတယ်ဒီမှန်ချက်တွေကိုအောင်မြင်စေဖို့အတွက်ခြေခံကြတဲ့အခုလိုသင်တန်းကျောင်းများစွာမှသည်မျိုးဆက်သစ်များကိုတက်မှုရှိတဲ့ပြည်ရဲ့အသည်းအသီးစင်ငယ်လက်စင်ကန်အငွေပေးသွားခြင်းအပြင်မွေးတော်ရဲ့အနာဂတ်မှာဥယျာဉ်မှုများမျှော်မှန်းထားတဲ့ပန်းနံဟာကျေနပ်ပီတိဖြစ်ပွင့်ဝမ်းမြောက်ဂုဏ်ယူရေးကောင်းစွာဖြင့်လန်းဆန်းစွာပွင့်ဖူးဝေးစားလာမည်မှာဤကံမလွဲပင်ဖြစ်ပါကြောင်းမှတ်တမ်းပြုတင်ဆက်လိုက်ပါရှင်Banda toga puisha alo dasan pya phisya pramya yenila